바로의 개념으로. ဒါကြွားပြီးတော့ကောင်းပါတော့ဒါကျမမရိယာစီနဲ့ပြရပြန်လာဒီမှာလောင်းကြတယ်လောင်းကြပြီးတော့မှပြောရမယ်ဆိုရင်ဒီမှာလောင်းဖို့အစီအစဉ်လောင်းမှာအင်တာဆင်းစားရတာပါဒါပေမဲ့ဘာပဲဖြစ်ဖြစ်တော့ပြအောင်လာလဲဆိုပြီးတော့လာလိုက်တာဖြစ်ပါတယ်ဒါကြွားဒီမှာထိုင်နေတဲ့ကြွားတဲ့အစီအစဉ်လေးတွေကိုနားထောင်နေတယ်ကျမစိတ်ထဲမှာဘာပေါ်လာလဲဆိုတော့ ဒီလောကကြီးမှာချက်တနာဆိုတာအကြောင်းနဲ့အကျိုးနဲ့အကြောင်းနဲ့အကျိုးနဲ့ဆက်ဆံနေရှိနေတာဒီဆက်ဆံမှုတွေကကိုယ်ခွင့်ကျင်လို့လည်းမရဘူးဘယ်လိုပဲဖွဲနေတာပဲဒါမှမဟုတ်ဆုံးပါစစ်စားတာတော့ဒီအခုဆိုလို့ရှိလို့ရှိရင်20လေးနှစ်မြောက်ပထမတစ်နှစ်မြောက်ကိုဖုံးအောင်ကြာစုခဲ့ပြီးပတ်သက်လို့ကျမတို့အဲ့ဒီကဘယ်လူငယ်ကြောင်းသားတွေလဲအဲ့ဒါကြောင့်ပြန်စစ်စားကြည့်တော့အဲ့ဒီကလူငယ်
အဝဲရံလို့ဖြစ်တယ်အဲ့ဒါဒါပေမဲ့အဲ့ဒီလူငယ်ကျောင်းသားတွေနဲ့ဆွေးနွေးတာပေါ့နော်ကိုဖုံးဖောင်ရဲ့မိကိုဘယ်လိုခေမှအပြည့်လဲဆိုတော့တချို့တွေကဆိုလို့ရှိရင်ကျွန်မမိကတော့အမျိုးမျိုးတော့ဘယ်လိုအကြံပြုကြတာပေါ့တခုကတော့ကျွန်မမိကတော့ဟိုအာနာရှင်ကြဆုံးရည်နေလို့ပါလို့ပြောတော့အဲ့ကျွန်မကတော့ဘောကတူလို့ကျွန်မပြောကျွန်မတော့ဘာပဲဖြစ်လို့ပေါ့နော်အလုပ်တစ်ခုလုပ်တဲ့အခါမှာအပြုသဘောဆောင်တဲ့တက်ကောင်လုပ်ချင်ဒီအကုသိုလ်တွေကတော့မကုသိုလ်ပေါ်လာပဋ္ဌာန်းတရားနဲ့ဆိုတာအကုသိုလ်တွေကကုသိုလ်ပေါ်လာလို့ရိုးရိုးလောကီတဘောနဲ့ပြောမယ်ဆိုရင်တော့အစိုးရရနေပြီးတော့အကောင်းဖြစ်လာအောင်လို့အဲ့ဒီလိုအမြင်မျိုးနဲ့လုပ်ချင်တယ်။ဒါကြမ်းတော့မြန်မာနိုင်ငံလူ့ခွင့်ရေးနည်းကိုခေါ်တင်တာဘာဖြစ်လို့လဲဆိုတော့နောက်ဆုံးတော့ကိုဖုံးမော်ကြာဆုံးနေတဲ့ပတ်သက်တဲ့ကိစ္စအဝါပါ။ဘာနဲ့ဆိုင်ွယ်နေလဲဆိုတော့မြန်မာနိုင်ငံမှာလူ့ခွင့်ရေးများမရှိတဲ့အားနဲ့ဆက်နွယ်နေတယ်ဆိုတော့ကျမတို့အဲ့ဒါတွေပဲအားလုံးကလည်းသဘောတူတယ်ဆုံးဖြတ်လိုက်တယ်ဆိုတော့မြန်မာနိုင်ငံလူ့ခွင့်ရေးနည်းဆိုတော့ကျမတို့သဘောတူလိုက်ကြတယ်ပေါ့။အဲ့တော့ကျမကဒီအမြင်လေးခုရှိရှိဘာပဲလို့လို့ဒီအပြုသဘောဆောင်တဲ့ယူရဲချက်ရှိရတယ်။ဒါပြတော့အတွေးအခေါ်ဆိုတာအတွေးအခေါ်တဲ့လွန်တဲ့ယူရဲချက်ပတ်လည်ရှိရတယ်။အတွေးခေါ်နဲ့မပြေစဉ်းစားနေလို့လည်းမပြေဘူးဒီစဉ်းစားခြင်းအတွေးခေါ်ပြီဆိုတာအဲ့ဒီဟာတဲ့လွန်နေအဲ့ဒီဟာတဲ့ပို့ပြီးတော့ထိရောက်ပဲပန်းနိုင်တစ်ခုကိုရောက်နေအဲ့လိုညီများတဲ့ပန်းနိုင်ဆိုတာရှိရအခုဆိုလို့ရှိရင်စက်မှုပညာအခုတော့ကျွန်တော်ဉာဏ်ပညာပြည့်ဖို့လို့ခေါ်တယ်ကျွန်တော်ကမှပြောရတယ်ဉာဏ်ပညာဆိုတဲ့အတွေးခေါ်ပို့ပြီးတော့ကျက်ပို့ပြီးတော့လည်းကျက်ပြန်တယ်ပေါ့အဉ္စပညာဘက်ကနေစဉ်းစားမယ်ဆိုရင်လူသားတွေနေတိုင်းနေတိုင်းတွေ့မြင်ရတဲ့ကိစ္စတွေကိုတွေးယုံတွေးပြီးတော့အဲ့ဒီအတွေးခေါ်တဲ့လွန်ပြီးတော့ဘာမှမလုပ်ဘူးဆိုလို့ရှိရင်ဘာမှမဖြစ်လာဘူးဆိုတာဒီသိပ္ပံလောကမှာဥတ္တမနာမည်ကြီးတဲ့နယူတန်တို့နော်ဟိုဂျိမ်းစ်ဝက်တို့အိုင်းစတိုင်တို့ဒါတို့တွေကဒါသက်တည်ကြတာအဲဒူရီယာမြင်လာပဲပန်းကြီးတွေ့ကြလာလို့ဒါရေမျိုးစုတဲ့ခါကျရင်ဒီမျိုးဦးလေးကအဖုံးကြီးကခုတ်သွားခုတ်သွားဖြစ်နေလားလို့အနာဘရတို့ဓာမြေသာစီးသွားလို့ရှိရင်ဘေးရနေပြီးတော့ကိုကြည့်နေတဲ့ရှုနေရနေပြီးတော့ရွေ့နေလို့ဖြစ်နေလားလို့ဒါသမန်တွေနဲ့မြင်နေတာပဲအဲ့တော့လည်းစဉ်းစားရင်စဉ်းစားမိမှာပေါ့အော်ဒီရေမျိုးကစုတဲ့ခါကျတော့ခုတ်ကြီးကခုတ်သွားခုတ်သွားတယ်။ဒါနဲ့အဲ့ဒါအဲ့ဒီအတွေးနဲ့မပြီးဘူးအဲ့ဒီကဆက်ပြီးတော့တွေးရမယ်အဲ့ဒီအတွေးရဲ့အလုံးမှာဘာဖြစ်မြောက်နိုင်လဲဆိုတာကိုစဉ်းစားနိုင်ရမယ်လုပ်တိုင်းနိုင်ရမယ်အဲ့ဒါဟာသိပ္ပံဉာဏ်ကဘူးကျမတို့ရဲ့လောကတစ်ခုလုံးမှာဒီလိုအမြင်ရှိရမယ်လို့ကျွန်တော်ယုံကြည်တယ်အဲ့ကျမတို့ကဘုရားကဆက်ပြီးရှင်ဟိုဆက်ဆံမှုတွေပေါ့ပြန်ပြီးတော့စဉ်းစားကြည့်ပါအခုကျမတို့အဲ့ဒီတော့ကလူခွေရေးနေဆိုပြီးတော့မြန်မာနိုင်ငံလူခွေရေးနေဆိုပြီးတော့အားလုံးဘောပြီးတဲ့နောက်မှာလူခွေရေးဆိုတဲ့အတော်ကြီးတော့ဒီနိုင်ငံမှာတော်တော်ကြေကြေပြတ်ပြတ်ဖြစ်နေတယ်။အခုဆိုလို့ရှိရင်ဥပ္ပိဝေးရဆိုရင်ကြံပြဖို့ကြောင့်မှာဆက်လိုက်တယ်။အခုဥပ္ပိဝေးတယောက်ကျတော့ဖတ်ပါဦးတော့ဥခွေရေးဥလူခွေရေးနဲ့ပတ်သက်လို့အများကြီးအရေးကြတာပြောခဲ့တာလည်းရှိပါတယ်။ကျမတို့ပြည်သားဒီမိုကရေစီဖွဲ့ချုပ်တာဆိုလို့ရှိရင်စာပေးဆိုင်ရင်တင်သားတာပေးခဲ့ပါတယ်။ကျမတို့ရဲ့အဖွဲ့အစည်းတွေနဲ့စာစိတ်ဝင်စားတဲ့လူတွေလူခွေရေးအကြောင်းသိအောင်လုပ်ဆိုတော့အဲ့တော့အဲ့ဒါပြတ်ပြတ်ပြီးတာဆက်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 ဖြစ်သွားတာပေါ့နော်။ဒါပြတော့ဟုတ်ကဲ့ဒီမှာဟိုဟိုဒီစားဒီ
公园路那些出来的看到的，该有出来的漂亮的，十三公里是吧？现在几多？他什么？哦，那你去年你那退休没得苦嘛？哎，不要，不要去别人那不要，他那边没有，几多为什么？他那边没有，他来嘛？他来几？他来几？咱那条狗嘛，可不要不要骗，不带他哟。哎嘛，他都狗没水嘛，喏，这水不，多少可不要不带你骗的，他表里还有个外在结果，哎那里有细节，不要你骗的来着。好，我家老公没发现过，他先骗的来。哎，如果现在的现在三十多，三十多了，都在光，主要是没有多少，都在这边住，嘛有空间，都在后头，嘛有空间的，谁给钱？哎，都睡在西马的，都在那嘛。你说，啊，皮子裤都在这看嘛，年年年年都在啊。啊，包完表演做的记录不了的，啊，把你也去家的，然后的，也就没有后天的那空的，那的，咱们上面洗澡的，他在训练里边，然后补水的、喂的，对不对？哎，老人家都不皮子，后边休息不是不行，后边年年年年没看呢，你得打。然后我们就买了，人家也有的，人家嘛，哦，阿皮啊，皮白，那乌皮乌眼的，比如说 prospect 把张西啊皮开的时候，假如就买，人家嘛会打他的，他那是三步月，是三步月光哦。就买了 prospect 把嘛是的，你不要了，拉了不麻烦，表面拿着不麻烦，就拉了。哎，你路几月几呢？一两个月我就到那了。哎，对，就买了一两个月，你把去往别的张西，一两个月你就别的，人家也熟的哈。老年嘛，那个老老干部，哎，你也好几岁了？年嘛，那个嘛，比方比如做兵那个，就旅游出来了，自家他的哦，你人家那送给对吧？哎，交给你钞票的是吧？哎，那出来了呗？年嘛，那个你比如别把我要到的去旅游，出来了那个你不听话多好咯？然后请他嘛，出来了那个对，做兵那样都不是着，哎，你有几月在对面出来了就完了？哎咯，哎你哈，是是的。给谁谁谁谁的，起码有身上比较流行嘛。哎呦，起码有都今年嘛是流行流行。哦，这个乌土的那个啥标到了，明年的那牛皮裤你穿了，明年的那牛皮裤。哎呦，哎呦嘛，明年的有七十七，没有在这个，银行就给我乌土的呀，起码我单位就是有钱，哎，起码多少漂亮。你说银行就来跟啥似的哈？大家看现在的奶奶在帮忙去帮忙。想买的别的话标五月，偏偏他一路轻松的，这么轻松好着呢。对呀，这都是门面子电影啊，送过来了，送过来的时候，偏偏他就路比路标一路看的路线呢，这么轻松好着。他们奶奶这么路一来的，不就用的穿的那干过呀？呀，牛的米的不，牛的米的白的呢，那样么白了，妹妹他们轻松的这么轻松好着。不如来查破，先给他名声了，到底来查破，没面面了，没有人来查破，就来查破。哎，我们有外面的那些人来追嘛，就是啊，不是别的。我专门有这的呀，谁不能装嘛？哪里的？是吧？不是就行。人家弄个看法不对的，中间两个不好，中间对呀，他来拿枪来的。起码有一个月薪就下午阿伯是要表达的，就是你还起码接触的嘛。起码的话，阿都在你那里都嘛，阿没嘛吧？那比如年节啊，年啊，节来节，年，不会过年啊，年节啊，啊，不管起码表达的。啊，这块面啊，生意的是不是？年节会逢年年的，哎，你罗，就是这个呀，听不到吗？不知道你罗，对，我干不起，哎，你罗喂，今晚罗喂，就是这个，就是这个，罗怎么样哈？年年呀没，年节啊，我今晚罗还是不是？罗拉有呀，有这道理，罗没呀，罗拉摆那么大一张，罗拉摆还得请他送的。哎呦，哎呀，是妹妹，这玩意儿六包过的呀，啊，再几多啊？妹妹，五多妹妹，这玩意儿哪样？五多了么？反正来说，这玩意儿可以多来发展，可以的，一样样。
ညာတယ်ညာတယ်တက်ကြွတယ်ကြွတယ်ဘယ်ကျွမ်းစီကျွမ်းကျွမ်းနိုင်မှာလူပြိုစေပဲလူပုံကိုရရတာပူသွားတာလူပုံကိုရရတာမျိုးဆက်ဆက်ပြစ်ဆက်ပူသွားတာပူသွားပြုရှင်ပြောက်ပြဲသွားမှာဒါတော့အင်းမလားဒါပေမဲ့ကျွမ်းတဲ့နိုင်ငံကအစင်မြဲကျွမ်းတဲ့နိုင်ငံတွေဟုတ်ဘူးကောဒီကဘာကြီးဟာလူပြိုစေတဲ့ခါကလေးလေးတွေဆိုလို့ရှိရင်တက်တက်ကြွတော့အင်္ဂလန်ချစ်ဆရာကောင်းတယ်အင်္ဂလန်မှာတခါတည်းတို့တို့ထောင်ထောင်ကြတယ်ဟိုစာသားနေရာချစ်ကြလေးအမှားကြီးနေရာပါစေကျွန်တော်တို့အမှားကအပေးစုကိုကျိုးစွားတယ်ဘာဖြစ်လဲဘာလို့များကြည့်လို့စဉ်းလူလေးပါအဲ့လိုချစ်ဖို့လိုက်ပါမယ်ပိတ်ခရော်တို့ကျွားလို့နိုင်ငံအတွက်ညှော်နေချက်များတယ်ဒါနဲ့ညှော်နေချက်ဆိုတာညှော်နေချက်လေဘယ်မပြီးအလုံးလုံးမှာဒီညှော်နေချက်တွေကိုအကောင့်ပြန်ပေါ်မှာဒါမှမဟုတ်ကျွားရဲ့ဒီကလေးကိုပညာသင်ပေးရမယ်ကျမတို့ပညာကိုသိကလေးထားတယ်။ပညာဆိုတာဘာလဲဆိုတော့နောက်ဆုံးကျတော့အခြေအနေတစ်ခုကိုပေါ့နော်။မှန်မှန်ကန်ကန်သုံးသပ်ဆင်ခြင်နိုင်ခြင်းအဲ့ဒီဟာပညာ။အဲ့ဒီပေါ်မှာအခြေခံပြီးတော့နောက်ပစင်သွားနိုင်တာရောအင်္ဂလဆင်မြင်တဲ့ပညာရောခရစ်ကတိတ်ပံပညာဆိုတဲ့အခြေအနေတစ်ခုကိုမှန်မှန်ကန်ကန်သုံးသပ်ဆင်ခြင်။ဒီပန်းကြီးအောက်ကိုကျလာရောအပေါ်မှာတက်ပေါ့။ဘာဖြစ်လို့အပေါ်မှာတက်ပေါ့လဲ။ဒီမှာအကြောင်းရှိရတယ်။ဒီအကြောင်းကိုရှာရမယ်။ဆိုတော့နည်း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 စဉ်းစားပြီးတော့ခါလေးဒီပညာကိုချက်ထွင်လိုက်တာကဒီကမ္ဘာလုံးကိုအကျိုးပြုနိုင်တယ်ဒီတိုင်းပဲကျမတို့လူငယ်တွေကျမတို့ရဲ့ခရီးတွေကိုဖြည့်ဖြည့်တဲ့ပညာတွေပါလေကျမတို့နိုင်ငံတွေမှာကမ္ဘာလူကအားလုံးကိုအကျိုးပြုနိုင်တဲ့အဆင့်ကိုကျမတို့ရောက်ချင်တယ်ဒါကြောင့်ဒီကျမဒီနေ့ကိုဖုံးမော်နဲ့ကိုစောနိုင်ကိုစောနိုင်ကဘာဖြစ်လို့ပြတဲ့ကြောသတိမရလဲကျမမသိကျမကိုယ်တိုင်လည်းခါလေးစီနာမယ်ဝိမေနေလို့ကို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 မသိတော့ဘူးပေါ့နော်အဲ့တော့ကိုကိုမော်ရောကိုစောနိုင်ကိုသတိအရာကျမတို့တွေ့တဲ့နေ့ကိုကျမမဖြစ်အောင်မဖြစ်မနေလာမယ်ဆိုတဲ့စိတ်ကဘာဖြစ်လို့လဲဆိုတော့ဒီဆက်ဆံမှုတွေကြောင့်ကျမတို့ကြားထဲမှာရှိတဲ့ဆက်ဆံမှုတွေကျမတို့နိုင်ငံရဲ့အမိုင်းနဲ့ဆက်ဆံမှုတွေကမ္ဘာလူသားတွေကြားမှာရှိတဲ့ဆက်ဆံမှုတွေဒီဆက်ဆံမှုတွေကိုတတ်နိုင်တဲ့အချိန်တွေထိမ့်သိမ်းထားရမယ်ဒါကြောင့်မလို့ဒီကေတော့ဒီကနေ့ချိန်လေးကျမကလာလဲဆိုတော့ဈာဆောင်မနေရအောင်လို့ဈာဆောင်မနေချင်တော့မဟုတ်ပါဘူးဒါကျမလည်းနည်းနည်းအလုံးကြားတဲ့အတိုင်းပဲတာနဲ့နည်းနည်းဝေးနေတယ်ဆိုတော့ဟိုနောက်ကျစီဝေးချီးတွေထွက်ပေါ်တယ်အင်အားတွေစုအောင်လို့အဲဒါကြောင့်တော့ဒီကဒီကဒီမှာလာလိုက်မယ်ဆိုတော့ဒီလိုစဉ်းစားတာဗျာနဲ့လာတော့လာမယ်ဒီအဆက်တွေကိုကျမတို့ဒီအဆက်ဆက်တွေကိုဆက်ပြီးချိန်သိမ်းထားမယ်ကျမတို့ရဲ့နာမည်မျိုးဆက်တွေအတွက်ကမ္ဘာကြီးရဲ့နာမည်မျိုးဆက်တွေကျမကချားရနိုင်ငံအတွက်ပဲပတ်ပြီးတော့စဉ်းစားရတဲ့အလေးထားကိုအားပေးခြင်းကျမတို့နိုင်ငံဟုတ်တယ်လူသားနေတယ်ပြည်သားမှလူအပ်တယ်ဒါကြောင့်ကျမတို့နိုင်ငံအတွက်စဉ်းစားရမယ်ဒါနဲ့ဒီနဲ့လူပြီးတော့ကျမတို့ကျမတို့မှာဒီကမ္ဘာကြီးမှာနေတဲ့လူသားတွေရဲ့အစိတ်တစ်ပိုင်းဖြစ်တယ်ဆိုတာကိုလည်းကျမတို့အမြဲမလေးလားထောက်ခဲ့မှာနှလုံးသွင်းလို့နှလုံးနဲ့နားသွင်းထားမှာဖြစ်ပါတယ်ဒါကြောင့်ကျမတို့လူခွင့်ရေးလို့ပြောတာမြန်မာနိုင်ငံလူနိုင်ငံသားအခွင့်အရေးလို့ကျမတို့ပြောနေတာဟုတ်မြန်မာနိုင်ငံလူနိုင်ငံသားများဟာလူသားများရတဲ့တရားသိရတဲ့အခွင့်အရေးတွေကိုရရမယ်လို့ပြောနေတာဖြစ်ပါတယ်ဒါကြောင့်ကျမတို့အခုဒီလိုကျမတို့နာအောင်နိုင်အောင်လို့စီစဉ်ပေးတဲ့ကျမကောင်းတယ်ကော။ကျမတို့အားကြောင်းလာဟောင်းတယ်ဘယ်လိုပြောရအောင်။ကျမတို့စံမှုတဲ့လူကြောင်းလာဟောင်းတယ်ကျေးဇူးတင်ပါတယ်။အားလုံးဒီမှာလာရောက်ခဲ့ပိဿအဲ့ဒီအားလုံးကိုလည်းမှန်နေမယ်။မြန်မာနိုင်ငံမှာမကြိုက်ရင်အချိန်တွင်းလူ့ခွင့်ရေးပြည်ပြည်ဝဝခံစားနိုင်ပါလေ။ဒီကမ္ဘာလုံးမှာလည်းကမ္ဘာလူသားအားလုံးများလူ့ခွင့်ရေးပြည်ပြည်ဝဝခံစားနိုင်ပါလေလို့ကျမနဲ့ဒီဆန္ဒပြကြပါလို့မြတ်တရားခင်ဗျာကျေးဇူးတင်ပါတယ်